မုန်းနဘာဇလန်ပေါ့နော်ရင်ကုန်တန်84ရက်အဲဆိုရဒီဇလန်တွေလေးကစပီးရဖြစ်တာတော့အာဒီဇက်ကိုစပီးရပြောရဲချိန်မှာဒီဇက်က fantasy romance ပေါ့ general ကအဲ့တော့ဒီမှာတခါမှဟိုရိုက်လေးထားမရှိတဲ့ဇလန်မျိုးလေအာထူးဆန်းတယ်လို့ခံစားရပြီးတော့ဒါမျိုးဟိုသူများမလုပ်သေးတဲ့ဟာမျိုးကိုလုပ်ကြည့်ကျင်တဲ့စိတ်အာပြီးတော့ဟိုစင်ကုန်မှုတွေကိုဟိုအမြဲတမ်းကြိုဆိုတဲ့အဲစိတ်မျိုးပေါ့နော်အဲအားကြောင့်ကိုကိုကိုလည်း challenge လုပ်ချင်တယ်အဲ့တော့ဒီဇက်ကောင်ကိုကျွန်တော်လက်ခံလိုက်တယ်လက်ခံပြီးတော့ကျွန်တော်စူးစမ်းပြီးရိုက်တယ်ဒီဇက်ကောင်ကိုစပြီးတော့ဟိုလက်ခံလိုက်ပြီးတဲ့အချိန်မှာကျွန်တော်ဒီဇက်ကောင်ဖန်တီးဖို့အတွက် director နဲ့ဒီ script writer နဲ့ကျွန်တော်တိုင်ပင်ကြရတယ်ဆိုတော့ဒီဇက်ကောင်ကကျတော့ဟိုစိတ်ကူးညံ့တဲ့ဇက်ကောင်ဖြစ်တဲ့အတွက်အာreference တွေပေါ့နော် reference တွေလိုက်ပြီးတော့ဟိုလေးလာတယ်လိုက်ကြည့်ရချင်းမှာဒီမှာလည်းဘယ်သူမှရိုက်တာမရှိဘူးအဲ့တော့ကိုယ့်ရဲ့စိတ်ကူးကိုကိုယ့်အကူအကောင်တွေဖော်ရမှာပေါ့နော်ကိုယ့်အကူဒီဇက်ကောင်ဖန်တီးရမှာ तू ကဟိုလူသားမဟုတ်တဲ့အဲဘယ်လိုပြောရမလဲဆိုတော့နှစ်သားပေါ့နှစ်သားဆိုလေသူ့ရဲ့အနေထိုင်အသွားလာအမူအရာတွေတော့ရှိမှာပေါ့နော်ဒါတော့လူနဲ့တော့တူလို့မရအောင်လေအဲ့တော့ဘယ်လိုမျိုးလေးဖန်တီးမလဲဆိုရဲအပိုင်းမှာဒါရိုက်တာလည်းသူလိုချင်တဲ့အဖန်တီးချင်တဲ့ character ပုံစံကိုပြောတယ် script writer လည်းသူရေးထားတဲ့သူဖန်တီးထားတဲ့ဒီ character ကိုသူပြောပြတယ်အဲ့ချိန်မှာကျွန်တော်လည်းကျွန်တော်လိုချင်တဲ့အမူအရာတွေဒီဇက်ကောင်ဆိုရင်ဘယ်လိုပုံစံလေးတွေဖြစ်မလဲပေါ့ဥပမာစကားပြောတဲ့အဲလေယူလေသိန်းငါဆအဲအသုံးနှုံးလေးလေးရာဆပြီးရင်အမူအရာလေးပေါ့နော်ပြောချင်တာတွေ့မှာပါအဲဒီဇလန်လွင့်တဲ့အချိန်ထွေလာတဲ့မှာလည်းတချို့ဟာလေးတော့ရှိရပေါ့နော်ဒါပေမဲ့သိတိမထားမိအဲဒိထားမိချင်မှထားမိပေါ့နော်သူကလမ်းသွားရင်ဘယ်လိုလေးသွားလဲဥပမာအလက်ကိုအနောက်ပစ်ပြီးသွားတာမျိုးတို့ဆိုတော့ဟိုပုံမှန်ကျွန်တော်လုံနေကြဇက်ကောင်လေးပေါ့နော်ဇက်ကောင်လေးနဲ့ကွဲထွက်ပြီးတော့စိတ်ကူးရင်တဲ့ဇက်ကောင်မျိုးကိုကျွန်တော်ပရိသတ်တွေယုံကြည်မှုရှိအောင်ကျွန်တော်ကတေချာဖန်တီးထားတယ်ဆိုတော့ဘာကြောင့်ယုံကြည်မှုရှိအောင်လို့ပြောရလဲဆိုတော့ပရိသတ်တွေဒီကားကိုကြည့်တဲ့အချိန်မှာဟာဒီဇက်ကောင်ကြီးကသူ့အမူအရာသူတို့နဲ့နီးစပ်နေမယ်ပေါ့နော်ဥမာအပုံမှန်လူပဲလူမျိုးသူတို့ခံစားရတယ်ဆိုရင်ဒါနှစ်သားဆိုပြီးတော့သူခံစားမှာမဟုတ်လေအဲ့တော့ပရိသတ်တွေယုံကြည်လောက်တဲ့ဒီ character မျိုးယုံကြည်လောက်တဲ့တရားဥပဆောင်မှုမျိုးမှာပရိသတ်တွေကဒီဟာကိုကြည့်ပြီးတော့ဒီဇက်ကောင်ကလည်းပို့ပြီးအသက်ဝင်မှာပေါ့နော်အဲ့တော့တေချာလေးကျွန်တော်တို့ပြင်ဆင်ထားတယ်ရက်ကူရေးလုပ်တဲ့အပိုင်းနေဆိုရင်လေအဲပြင်စင်းတဲ့အပိုင်းမှာပေါ့နော်အဲပြင်စင်းတဲ့အပိုင်းကဒီဝတ်စုံပေါ့ဝတ်စုံကိုကျွန်တော်ရင်ပြောခြင်းတယ်ဝတ်စုံဆိုရင်လေဒီဇိုင်နာရှာရာတေချာလေးပြင်စင်းပြီးချုပ်လုပ်ထားတယ်အဲ့လိုတကယ်ကိုအနှုတ်စိတ်ကျွန်တော်လုပ်ထားတာပေါ့နော်ဒီဇက်ကောင်ကစိတ်ကူးရင်ဇက်ကောင်ကျွန်တော်ပြောလို့ပဲစိတ်ကူးရင်ဇက်ကောင်ဖြစ်တယ်အဲ့အတွက်အဝတ်စားဒီဇိုင်းတွေကလည်းကိုယ့်ဟာကိုစိတ်ကူးရင်ပြီးတော့ဖန်တီးထားတာမျိုးဆိုတော့ဒီဇလန်ကိုကြည့်လိုက်တဲ့အချိန်မှာပရိသတ်တွေကဒီဇက်ကောင်နဲ့ဒီဝတ်စားနဲ့အရင်လိုက်ဖက်တယ်လို့ခံစားရမှာပါပြီးတော့ပရိသတ်တွေကိုလည်းအဲ့လိုအားရပါရအားပေးစေချင်ပါတယ်ဟုတ်တော့ဒီဝတ်စားကချိန်တော့ပြင်မယ်သူရဲ့စိတ်ကမချိန်ဘူးပေါ့နော်စိတ်ကတော့မချိန်ဘူးကြည့်လိုက်ရင်ဝတ်စားကပြောင်းလဲတယ်ဒါပေမဲ့ဒီသွားတဲ့ပုံစံစကားပြောတဲ့ပုံစံကတော့ဒီနှစ်သားမှုပဲဝင်နေရမှာပေါ့နော်အဲ့ဝတ်စုံပေါ့နှစ်သားဝတ်စုံဝင်လိုက်တဲ့အချိန်မှာကျွန်တော်တရားဆောင်တောင်းနေတယ်ဘယ်လိုခံစားဆိုအဲ့လိုဒီ character အတွက်ကိုဒီဝတ်စုံအရန်ပန့်မိုးတယ်ပြီးရင်ကျွန်တော်လုပ်တဲ့အမူအရာတိုင်းကဒီနှစ်သား character နဲ့အရန်နီးစပ်တယ်လို့ခံစားရတယ်အရန်ပန့်မိုးတော့ပေါ့နော်ဒီဝတ်စုံကဝတ်စုံကအရန်လည်းအရေးကြီးရအောင်ဒီ character တစ်ခုကိုဖန်တီးရနေရမှာလေအဲ့တော့ဟိုဒီနေရာမှာ designer shout out လေးတကယ်ကျေးဇူးတင်ပါတယ်ဒီလိုမျိုးဝတ်စုံ live ဖန်အောင်ချိုးလို့ပြလို့ပေါ့နော်အဲ့တော့ပရိသတ်တွေကလည်းဒီဟာကိုကြည့်လေဒီကားကိုကြည့်လိုက်တဲ့အချိန်မှာလည်းအဲ့လိုဟိုတကယ်ရှိနေရလားပေါ့နော်အဲ့လိုမျိုးတောင်ဟိုထင်သွားနိုင်တယ်ပြီးရင်လည်းကျွန်တော်တို့ဟိုတေးဥဆောင်အချင်းချင်းပေါ့တေးဥဆောင်နေတဲ့အချိန်မှာလည်းဒီလိုဝတ်စုံတွေဝတ်ပြီးတော့ဟိုအမူအရာတွေပြောင်းပြီးတော့ဒါဖန်တီးထားတဲ့ဇက်ကောင်တွေအတူတူတွဲပြီးတော့တေးဥဆောင်ရတာဖြစ်တဲ့အတွက်သူတို့လည်းသူတို့လည်းယုံကြည်တော့မှာပဲသူတို့လည်းလက်ခံယုံကြည်မှာပဲသူတို့စိတ်ကပြောင်းပြီးတော့သူတို့ရဲ့တေးဥဆောင်မှာပို့ပြီးတော့ပြီးပြန်ပါလေဒီနှစ်ခုကြားထဲမှာပေါ့နော် character နှစ်ခုကြားထဲမှာအဲ့တော့အရန်အထောက်အကူဖြစ်တယ်ဒီဝတ်စားဒီဇိုင်းတွေကြောင့်လည်းတေးဥဆောင်တွေရဲ့တေးဥဆောင်မှုတွေပို့ပြီးတော့ပို့ပြီးတော့ကောင်းလာတယ်လို့ကျွန်တော်ပြောလို့ရပါတယ်ဟုတ်အရန်ပြောပါတယ်ဘာလဲဆိုကိုဖန်တီးထားတဲ့ဇက်ကောင်ကိုပရိသတ်တွေကလက်ခံနေဆိုတော့ဒါတေးဥဆောင်တယောက်ရဲ့ဝန်တာမှာပေါ့နော်တေးဥဆောင်တယောက်အနေနဲ့ဒါ
ဒါမျိုးပဲဖြစ်ချင်တာလေပရိသတ်တွေအားပေးမှုလိုချင်တာလေကိုယ့်ရဲ့တေဥဆောင်မှုပရိသတ်တွေလက်ခံနေအားပေးရဆိုရင်ဒါတော့ဟိုတေဥဆောင်တယောက်အနေနဲ့ပြောတာပေါ့အရင်ပြောရတဲ့အချိန်ပေါ့နော်အာဆိုကျွန်တော်နှစ်ယောက်ကြားမှာလေချို့ခန်းနေဆိုရင်အာချို့ဒီကားကျွန်တော်ဟိုဟာfantasy romance drama comedy ပါတယ်ဆိုတော့ comedy အခန်းနေဆိုရင်လေတယောက်နှစ်ယောက်ဟိုတိုင်ပင်ပြီးတော့လောရတဲ့ဟာလေးရှိရယ် drama ပိုင်းနေဆိုရင်လေတယောက်နှစ်ယောက်ဒီသူ့ရဲ့ဒီဆင်းတစ်ဆင်းမှာဘယ်တန်ဖိုးလေးကျွန်တော်သွားကြမလဲပြီးရင်ဘယ်နေရာမှာတော့ကျွန်တော်နှစ်ယောက်ဘယ်လိုလေးလုပ်ကြမလဲဆိုတဲ့အသေးစိတ်တရားဆောင်မှုကိုဟိုအသေးစိတ်ဆိုတော့ကျွန်တော်ပြောချင်တာလဲဆိုတော့ဥမာကျွန်တော်ဒီစကားပြောတဲ့ချိန်ကျရင်ညိကြဒါပေမဲ့တပေါက်ပဲကြအဲ့လိုမျိုး eliminate ထားတယ်ပေါ့ဆိုအဲ့လိုမျိုးကတော့အချိန်ယူပြီးတော့ကျွန်တော်တို့ဟိုနှစ်ယောက်ညိနိုင်ပြီးတော့တယောက်စောင့်ရင်းနဲ့အနေထားကိုကြည့်ပြီးတော့တရားဆောင်တာပေါ့အဲ့လိုမျိုးပဲတော့ကျွန်တော်ညိနိုင်ပြီးတော့ခဲ့ရပါတယ်IMDb free to a channel ကနေပြီးတော့ထုတ်လင်းသွားမှာဖြစ်ပါတယ်။ဒီကားကကျွန်တော်တို့တစ်ဖွဲ့လုံးအစွမ်းကုန်စူးစမ်းပြီးတော့ပရိသတ်တွေကြီးရချိန်မှာလေဒီဇလန်တွေလောကမှာပေါ့နော်နောက်တစ် level တစ်ခုရောက်သွားတယ်လို့ခံစားရမှာသိကြပါတယ်။ကျုပ်လည်းအကောင်းဆုံးစူးစမ်းထားပါတယ်။အဲဒီတော့ပရိသတ်တွေရဲ့အားပေးမှုဝန်ရံမှုကိုအများကြီးလိုအပ်ပါတယ်။ဆိုတော့ဒီလိုမျိုးအားပေးမှလည်းနောက်ထပ်ဟိုမတူညီရဲ့ဇလန်တွေမတူညီတဲ့ဖန်တီးမှုတွေကိုကျွန်တော်ကဆက်ပြီးတော့လုပ်သွားနိုင်မှာဖြစ်ပါတယ်။အဲ့တော့အားရပါရအားပေးစေချင်ပါတယ်ခင်ဗျ။